ကွာအဲ့ဒီပါတော့ဘယ်လိုတိမ်မဖြစ်ဘူးလေကျွန်တော်တို့ကြက်တစ်ဆယ်လောက်မှရင်တလလောက်မှအဲ့လိုကြက်တစ်ဆယ်လောက်ပဲကုန်တယ်နှစ်တင်းနေဆိုရင်တပိတ်တာဆိုရင်တလလောက်ဆိုရင်ကုန်သွားပြီအရှိတုံးလေးညက်တာမှဆိုရင်ကွာမရောင်းအရောင်းတွေဘာမှမဖြစ်တော့ဘယ်လိုပြောမလဲမသိဘူးပေါ့ဒါမျိုးဆိုရင်တနေ့ကိုနှစ်ကောင်လောက်ပဲပြရပါ အဲတကောင်ကိုခုနှစ်ထောင်လောက်ထားတယ်တောင်းလေးထောင်ညဝင်ညရလို့ရင်တော့တောင်းခွဲလို့ဝင်တာပေါ့လောက်အခါတော့စိန်စိန်ဘူးပြန်တွင်းတော့ငွေငွေနဲ့လောက်တော့ပူရတာပေါ့ငွေနဲ့ကြတော့ဒီလိုကြီးနေကြီးလို့မဟုတ်ဘူးဒါလက်ဝင်တယ်လောက်အခါတော့ပူရတာပေါ့